ကိုဝင်းလူကျော်ဆိုရင်တငယ်ချင်းတွေလိုဖြစ်နေတော့အဲသူကလည်းအာကေအာမနာနဲ့ငါ့ကိုရိုက်တော့အာရိုက်တာဗောကိုကလည်းသိရမလားတကယ်ဖောင်းဆိုရိုက်လိုက်အာဟိုကမှားလိုက်ဒီကမှားလိုက်နဲ့အန်ရှူတယ်လဲပြီးတော့သူလည်းစံပြုတ်တော့လိုက်ခုလာလဲចောင်းစီရရှိလို့နောက်မို့ဆိုဒီကောင်မှပါခွေသွားပြီကေတော့ရုံပါကွာလာပေါန်းတာလေခင်ပလိုက်နဲ့ကိုနဲ့ဆိုခင်ပလိုက်အလောက်ကြီးမဟုတ်ဘူးကိုကရမ်းစွာတဲ့လူမျိုးဆိုတော့လေအာကိုတွေဘာလို့လို့သူတဲကြီးခဲဒါမဲ့သူတို့ပြောသလိုယူတော့မဟုတ်ချီယူယူနေတာចောင်းဆရာကြီးကြိုရလေလားလူပြိုကြီးလုံမယ်ပဲထင်တာမင်းမထင်ပါဘူးចောင်းသီးတွေဆိုတော့မထင်ကိုဝင်းလူကျော်ဆိုရင်တငယ်ချင်းတွေလိုဖြစ်နေတော့အဲသူကလည်းအာကေအာမနာနဲ့ငါ့ကိုရိုက်တော့အာရိုက်တာဗောကိုကလည်းသိရမလားတကယ်ဖောင်းဆိုရိုက်လိုက်အာဟိုကမှားလိုက်ဒီကမှားလိုက်နဲ့အန်ရှူတယ်လဲပြီးတော့သူလည်းစံပြုတ်တော့လိုက်အဲ့ဒီကအမလည်းတော်တော်လက်ဟာအဲအမကတော့မူကဘဲချိန်စွတ်စွတ်ဝင်နေအမကအဲ့လိုမူကြီးကိုအမြဲတမ်းသွင်းထားတယ်ဆိုတဲ့ဟာမျိုးကြီးလည်းမရှိဘူးကြားမလားအာတခါတည်းကကိုနာနာနေနေနေပြီးရိုက်မယ်ခေါ်လိုက်တယ်ဆိုရင်လေအဲ့ဒီမုကို dialogue ချက်လိုက်တာနဲ့အဲ့ဒါလေးပေါ့အဲ့ရိုက်နေတဲ့နေရာလေးမှာပဲမုတွင်းလိုက်တာပေါ့နော်အဲ့တော့ပါပဲဟိုတိတ်အဲ့လိုဟိုငါဘာဟဲ့ဆိုတဲ့ဟာမျိုးပြီးတော့မြေတန်းတော့မထည့်တာပါဘူးစိတ်ကိုအဲ့တော့ဟိုတအားကြီးမုဝင်နေလို့လည်းမဟုတ်ဒီထဲမှာဒီဟာလောက်ရမယ်ဆိုရင်ဒီမုတွင်းလိုက်တာနဲ့အဲ့လိုရိုက်လိုက်တာပါပဲအဲ့တော့မမှတ်မိတော့ဘူးတော်တော်ကြာနေပြီဆိုတော့လေဝေဝေလူနီကလည်းအဲ့လိုတငယ်ချင်းဆိုတော့ညညဆိုအဲ့လိုမျိုးဟိုလမ်းကလည်းနီးတယ်အဲ့တော့အမကလည်းမြူထဲမှာနေတယ်ဆိုတော့အဲ့ညဆိုရှူတီပီပီဆိုရင်အမကခင်ပပလိုက်ဝေလူကြော်ရအမြဲတမ်းစုံတယ်လေအဲ့၃ယောက်ဆိုညကြအာတရုတ်တွန်းနေပါတယ်တော့ထွက်ပြီးတော့မုန်းနေပါတယ်စားကြအဲ့တက်မလားအဲ့လိုမျိုးနောက်နည်းနည်းအမတို့မြူတွေကနေပြောင်းသွားတဲ့အချိန်ကျတော့သူလည်းမြူတွေကပြောင်းသွားတယ်အမတို့လည်းပြောင်းသွားတယ်ဆိုတော့အဲ့မှာမစုံပြစ်တော့တာပေါ့နော်နောက်ပိုင်းကျမှာအရင်တော့ကတော့အမြဲတမ်းစုံတယ်အရေးသွားကူကြတယ်အဲ့လိုမျိုးပေါ့အဲရှိပါတယ်သူ့အမတို့ကရမ်းနိုင်တာရမ်းနိုင်တာအာဟိုမိန်းမကလည်းတစ်ယောက်ကိုတကယ်ကျက် तू ကလာပေါန်းတာလေခင်ပလိုက်နဲ့ကိုနဲ့ဆိုခင်ပလိုက်အဲ့လောက်ကြီးမဟုတ်ဘူးကိုကရမ်းစွာတဲ့လူမျိုးဆိုတော့လေအာကိုတွေဘာလို့လို့ तू တဲကြီးခံတော်တော်လေး तू ကတဲကြီးခံပါတယ်တကယ်ချင်းတွေပေါ့ပါမနေ့မထင်ပါဘူးเจ้าตีนี่ဆိုတော့မထင်မဟောပါဘူးအာဒါပဲတလူလေကြာလေသူသားအဖိုးကြီးဖြစ်တာယူလိုက်တော့သေးသေးလေးတွေကိုပြောတယ်လေသူကအဖိုးကြီးဖြစ်နေပြီဆိုဖိုးကြီးဖြစ်နေပြီဆိုတာကမလေးတွေမကြိုက်တာဖြစ်ပါဦး